မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရန်ဒီအသွေးသွေးကဂင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိန်းမ။ဒီနေ့ဇူလ9ရက်တောက်ကြနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအစည်းအဝေးပြုလုပ်ခဲ့တဲ့သတင်း။မင်ကဲမတော်ကျေးရွာပုံကျဲခံရမှုဖြစ်စဉ်အတွင်းပြည်သူ34ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းမြန်မာပြည်သူပြည်သားတွေကိုကာကွယ်ပေးဖို့ကုလသမဂ္ဂနဲ့နိုင်ငံတကာကို MNDAA နဲ့ TNLA တို့တောင်းဆိုလိုက်တဲ့သတင်း KNDF ကပြည်သူတစ်ခုဖြစ်တဲ့အမှတ်၈ပြူဟာကိုထတ်တိုးဖွဲ့စည်းလိုက်တဲ့ဆိုတဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးဆန္ဒပြလူထုသပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအစည်းအဝေးပြုလုပ်ခဲ့တဲ့သတင်းပေါ့အမျိုးသားညွရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအစည်းအဝေးအမှတ်စဉ်20မြင်းဆောင်2024ကိုဇွန်လ6ရက်မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်ကအမျိုးသားညွရေးအစိုးရရဲ့အုပ်ချုပ်ရေးဖော်ဆောင်မှုကဏ္ဍကိုစတင်အကောင့်ထဲပို့ခဲ့ကြတဲ့2021ခုနှစ်စက်တင်ဘာလအောက်တိုဘာလကစလို့ယနေ့အချိန်ထိဖွဲ့စည်းခဲ့ကြတဲ့မြို့နယ်အသီးသီးရဲ့လိုအပ်ချက်တွေဖြည့်ဆည်းရင်းအုပ်ချုပ်ရေးဆိုင်ရာပြဿနာတွေတော်လှန်ရေးဆိုင်ရာပြဿနာတွေဖြေရှင်းကြရင်ဖြတ်တန်းခဲ့ကြတာယခုဆိုရင်၃နှစ်နီးပါးကိုရောက်ရှိလာပါပြီဖြစ်ပါကြောင်းအခုဆိုရင်တော့မြို့နယ်တမြို့နယ်ချင်းစီကိုပါသေချာတွေးဆုံပြီးအုပ်ချုပ်ရေးကဏ္ဍပုံမှုအားကောင်းဖို့တော်လှန်ရေးအတွက်ပုံမှုထိရောက်မှုရှိဖို့လှုံ့ဆော်နေကြတာမို့မြို့နယ်တမြို့ချင်းစီရဲ့အခြေအနေတွေလည်းအတော်လေးသိရှိလာရပြီဖြစ်ပါကြောင်းလိုအပ်ချက်တွေပြဿနာတွေကိုသိရှိပြီးပြီဆိုရင်တော့ဝန်ကြီးဌာနတွေအနေနဲ့ထိထိရောက်ရောက်အလုပ်ဆက်လုပ်ကြရမှာဖြစ်ပါကြောင်းကျွန်တော်တို့ယူမန်ထားတဲ့ Federal Democracy တိုင်းပြည်တစ်ကိုထူထောင်နိုင်ဖို့အတွက်ဗဟုချုပ်ကိုင်မှုဖြေလျှော့ရမှာဖြစ်ပါကြောင်းဒီလိုဖြေလျှော့တဲ့အခါမှာမြေပြေရဲ့အားကောင်းတဲ့ရန်နေရာစနစ်တွေနဲ့လူဆွမ်းအားအရင်းမြစ်တွေကခိုင်မာနေဖို့ထိုက်တဲ့တဲ့အတွေ့အကြုံတွေရနေဖို့ကအင်မတန်အရေးကြီးလာပါကြောင်းအုပ်ချုပ်ရေးဆိုင်ရာပြဿနာတွေကိုတဌာနချင်းစီဖြေရှင်းနိုင်တာကိုတဌာနချင်းစီဖြေရှင်းကြရမှာဖြစ်ပြီးတဌာနတဲအားနဲ့မရရင်ဝန်ကြီးဌာနများရဲ့စုပေါင်းအားနဲ့ညီညီညွတ်ညွတ်ဝိုင်းဝန်းဖြေရှင်းမှသာပြည်လည်မှဖြစ်ပါကြောင်းပြောကြားခဲ့ပါတယ်ဆလပီတက်ရောက်လာကြတဲ့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအဖွဲ့ဝင်များမှစက္ကူမြင့်ဆောင်2024မှာချမှတ်ထားတဲ့ဆုံးဖြတ်ချက်ရှင်းလုပ်ငန်းစဉ်များနဲ့ပတ်သက်တဲ့ပြည်စည်းမှုအခြေအနေများဆက်လက်ဆောင်ရွက်ရန်ကြိုက်ရှိနေသေးတဲ့လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတက်ရောက်လာကြတဲ့တာဝန်ရှိသူများမှအကြေတွင်ဆွေးနွေးခဲ့ကြပါတယ်အဆိုပါစည်းဝေးကိုပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများအမြင့်ရန်အတွင်းဝင်များတွဲဖက်အမြင့်ရန်အတွင်းဝင်များနဲ့ဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြတယ်လို့သိရပါတယ်အခုတော့မင်ကင်မတော်ကျေးရွာပုံကျဲခံရမှုဖြစ်စဉ်အတွင်းပြည်သူ34ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုပြောပြပါမယ်။မင်ကင်မြို့နယ်မတော်ကျေးရွာကိုအကြမ်းဖက်ဆဲအုပ်စုကပေါင်250ပုံများအသုံးပြုကကြက်လေရင်နဲ့ပုံကျဲချတိုက်ခိုက်ခဲ့တဲ့ဖြစ်စဉ်အတွင်းပြည်သူ34ဦးသေဆုံးခဲ့ရတယ်လို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်ပါတယ်။အကြံဖက်စစ်တပ်ကပြီးခဲ့တဲ့ဇွန်3ရက်မနက်၈နာရီခန့်မှာမင်းကင်းမြို့နယ်မတော်ရွာကိုမကွေးဘက်ကတက်လာတဲ့အကြံဖက်စစ်အုပ်စုရဲ့ Jet Fighter နဲ့ပေါင်250ပုံသီးနှလုံးကျဲချတိုက်ခိုက်ခဲ့တာပါ။ဒီတိုက်ခိုက်မှုကြောင့်အပြစ်မဲ့ပြည်သူပေါင်း33ဦးသေဆုံးပြီးဒဏ်ရာရသူပေါင်း64ဦးရှိခဲ့သည့်အပြင်တနက်နေ့ပြစ်ခတ်ခံရလို့2ဦးထပ်မံသေဆုံးခဲ့ရပြီးစုစုပေါင်းသေဆုံးသူ34ဦးရှိခဲ့ပါတယ်။လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ပြည်သူတရက်လုံးတန်းတူညီမျှမှုရရှိရေးငြိမ်းချမ်းရေးနဲ့တရားမျှတမှုရရှိရေးအတွက်အကြံပေးစစ်တပ်ရဲ့ကျူးလွန်မှုတွေကိုအပြစ်ပေးအရေးယူနိုင်ရေးအစွမ်းကုန်တာဝန်ယူဆောင်ရွက်သွားမယ်လို့ဆိုပါတယ်အခုဆက်လက်ပြီးမြန်မာပြည်သူပြည်သားတွေကိုကာကွယ်ပေးဖို့ကုလသမဂ္ဂနဲ့နိုင်ငံတကာကို MNDAA နဲ့ TNLA တို့တောင်းဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်စစ်တွေမြို့ပြိုင်းဖြူရွာမှာဒေသခံတွေကိုအကြမ်းဖက်တပ်ဖြတ်နေတဲ့အကြမ်းဖက်စစ်ကောင်စီလှုပ်ရက်ကိုအပြင်းထန်ကန့်ကွက်ရှုတ်ချကြောင်းနဲ့မြန်မာပြည်သူတွေကိုအကာအကွယ်ပေးဖို့ကိုကန့်တမတော် MNDAA နဲ့တအောင်းအမျိုးသားလွတ်မြောက်ရေးတမတော် TNLA တို့ကကုလသမဂ္ဂနဲ့နိုင်ငံတကာအသိုင်းအဝန်းကိုဇွန်လ6ရက်နေ့ကတောင်းဆိုလိုက်ပါတယ်
ပြီးခဲ့တဲ့မေလ29ရက်နေ့ကအကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်အင်အား190ပါတဲ့စစ်ကြောင်းဟာပြိုင်းဖြူရွာကိုဝင်ရောက်ပြီးပြည်သူတွေကိုဖမ်းဆီးနှိပ်စက်ကာဒေသခံ96ဦးကိုတပ်ဖြတ်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီလောက်ရဟာစိတ်ရာဇဝတ်မှုမြောက်ပြီးအယက်သားပြည်သူတွေအပေါ်ကျူးလွန်နေတဲ့အကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့နဲ့အလားတူလောက်ရတွေထပ်မံမကျူးလွန်ဖို့လဲအကြမ်းဖက်စစ်ကောင်စီကိုတရိပ်ပေးလိုက်ပါတယ်စိတ်ရာဇဝတ်မှုတွေကျူးလွန်နေတဲ့အကြမ်းဖက်စစ်ကောင်စီကိုအ мян ဆုံးအရေးယူပေးဖို့နဲ့မြန်မာပြည်သူပြည်သားတွေကိုထိရောက်စွာအကာအကွယ်ပေးဖို့ကုလသမဂ္ဂနဲ့နိုင်ငံတကာအသိုင်းအဝိုင်းကိုလည်း MNDAA နဲ့ TNL ကတောင်းဆိုထားပါတယ်ထမံတင်ဆက်ပေးမှာကတော့ KNDF ကပြည်သည်တစ်ခုဖြစ်တဲ့အမှတ်၈ပြူဟာကိုထတ်တိုးဖွဲ့စည်းခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကင်းဒီအမျိုးသားများကာကွယ်ရေးတပ် KNDF ကပြူဟာအသစ်တစ်ခုဖြစ်တဲ့အမှတ်၈ပြူဟာကိုကျွန်းတရက်မှာထတ်တိုးဖွဲ့စည်းလိုက်တယ်လို့ပြူဟာ၈သတင်းနဲ့ပြန်ကြားရေးတာဝန်ခံက PVTV ကိုပြောပါရယ်။အရင်တော့ကတရင်20နှစ်ကရှိပြီးသားပေါ့အခုအသစ်ထတ်တိုးလာတဲ့တရင်23 24တို့နဲ့ပေါင်းပြီးပြူဟာတရင်အဖြစ်ဖွဲ့စည်းလိုက်တယ်လို့တာဝန်ခံကပြောပါရယ်။KNDF အမှတ်၈ပြူဟာကိုကရင်ပြည်အမျိုးသားများကာကွယ်ရေးတပ်ရဲ့စစ်ရေးဦးဆောင်မှုအမိန့်အောက်မှာရှိတဲ့တပ်ရင်းအမှတ်22 23 24တပ်ရင်း3ရင်းကို3ရင်းတပ်ပြူဟာအဖြစ်ထပ်တိုးဖွဲ့စည်းလိုက်တာဖြစ်တယ်လို့ဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အာနာရှင်အမြင့်ပြတ်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစစ်တင်ဆက်ပေးသွားမှာပါ။စကနိုင်းရမပင်မျိုးနယ်ရဲ့အွန်လိုင်းလွှင့်မြေတောင်းသွင်းနေတဲ့ပိတ်စစ်ချောင်းကအကြံဖက်စစ်တပ်ကြရှုံရင်ဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအွန်လိုင်းလွှင့်မြေတောင်းသွင်းနေတဲ့ပိတ်စစ်ချောင်းဆိုတဲ့စာသားကိုကန်ဆောင်ကအကြံဖက်စစ်အနာရှင်အမြင့်ပြတ်ချင်းမုံရေးချီတက်ဆန္ဒပြခဲ့ကြပါတယ်။ကချင်ပြည်နယ်ဖားကတ်မြို့မှာအကြံဖက်စစ်အနာရှင်စန့်ကျင်လူထုတပိတ်ကိုဒီကနေ့မနက်မှပြုလုပ်ခဲ့ပါတယ်။တော်လန်ပြည်သူတွေကဖားကတ်မြို့မော်လဲတပိတ်စစ်ချောင်းဆိုတဲ့စာသားနဲ့လှမ္မာလာကျွန်းခမ္မာလာကြိုက်တဲ့လမ်းကိုရွေးဆိုတဲ့စာသားကိုကိုက်ဆောင်ပြီးဆက်အနာရှင်စန့်ကျင်လူထုတပိတ်စစ်မှုမထမ်းမနေရဥပဒေစန့်ကျင်ပွဲနဲ့ KIA PDF NUG ထောက်ခံပွဲကိုပြုလုပ်ခဲ့ကြတာပါရမပင်မြို့နယ်မြောက်ချန်ကျေးရွာများတပိတ်ကဒီကနေ့မှအကြံဖက်စစ်တပ်ကြရှုံရေးအဖြစ်နဲ့ချီတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကိုင်ဆောင်ပြီးအကြံဖက်စစ်တပ်ကြရှုံရင်ဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြဖဲ့လေခဲ့ကြတာပါဒါကတော့ဇွန်လ9ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်စစ်တပ်ပိုင်းနဲ့လုပ်ငန်းတွေကိုတပိတ်ပေါက်ကြဖို့တော်လိုင်းအင်အားစုတွေကလုံဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ပေါက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြမဘီယာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့2022ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ပေါက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တက်ပြတ်တာတွေညော့နေသွားနိုင်တယ်လို့ RFA ကပြောပါတယ်။စစ်တပ်ထုတ်မြမဘီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကဆိုင်ပိုင်ရှင်တွေနဲ့စီးပွားရေးသမားတွေကို PRP ချိန်ချောက်နေတယ်လို့ဆိုင်ပိုင်ရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေမဲ့လည်းကိုယ်ပိုင်ဈေးကွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်လိုကြီးစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲသုံးဆွဲထားဖြစ်တယ်မပိုးဘူးပေါ့ဗျာမပိုးရင်မစားဟာရုံမရှိအောင်ဒါပဲရှိပါဘန္ဒာရေးဆက်မျက်နှာဘန္ဒာရေးတိုက်ပွဲဟေ့လို့ပြောရတယ်ဒီနေ့ချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့ဆက်မျက်နှာကြီးတစ်ခုဖြစ်တယ်နော်သစ်စစ်ဝင်ငွေဖျက်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ပီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုကြီးအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နီလန်မျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့
ဝန်ဆောင်မှုများကတော့အောင်ပါလိမ့်ချီစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းတို့ပသိမ်းတို့ထွေမြိုင်တို့တံမြန်တို့ရှမ်းမာလီရင်လိုင်းငားလိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ဖေဖူးဒစိကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ရဖို့အလေးနဲ့တောင်းဆိုမိတာရက်ခံလိုက်ရပါတယ်ခင်ဗျာဘူးတပိတ်ဘူးတပိတ်အယူတိုက်စင်မဲ့ဘူးတပိတ်အယူတိုက်စင်မဲ့ဘူးတပိတ်ဘယ်လိုအားလုံးစတဲ့ဘက်ဆက်ပြီးတော့ပါဝင်ရမယ်ဖက်စစ်တက်ကိုတဆိုးရှီအောင်လုပ်နေတဲ့ဒီသွေးစွန်းဝင်မှတ်တမ်းများကိုလူတို့အားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ဘန္နာရံမွေစနစ်မျိုးပြီးသူအားနဲ့တိစောက်ကြရမှာဖြစ်တယ်ကြည်သူလူတို့မပါဝင်တဲ့ဘယ်တော်လည်းကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးတော်လည်းရည်ကြီးမှာယနေ့အချိန်ထိအောင်တော်လှန်ရုန်းကန်တိုင်းနေရဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စကောက်စီအပါအဝင်စကောက်စီနဲ့ပူပေါင်းပါဝင်နေတဲ့ဘန်းနေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဘိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်ရဲ့ຫນွေဥပံမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ခက်စစ်စီးပွားဆန့်ကျင်ရေးပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထောက်ကုန်မှမဲ့ရေးဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းတို့ပသိမ်းတို့ရွှေမြိုင်တို့တံမြန်တို့ရှမ်းမာလီရင်လိုင်းငားလိုင်းနဲ့တက်ပိုင်းနဲ့နမ်းမြိုင်နဲ့ဖီပူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးအကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရက်ခံပါတယ်ခင်ဗျာဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ရေတော့ပေါ့ဟုတ်လားစစ်ကောင်စီရဲ့ထုတ်ကုန်တွေကိုစစ်ကောင်စီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအားတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဒုမိတ်လိုက်ဆွဲစင်ကလဲကြတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်လိုက်ဆွဲစင်ကလဲကြဒီຫນွေဥတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့ຫນွေဥသူရဲကောင်းတွေများစွာရှိပါတယ်ຫນွေဥတော်လိုင်းရေးမှာခုရဲ့ရှင်သွေးတူဦးဒါမှမဟုတ်မိဘတူဦးဒါမှမဟုတ်ခုရဲ့အိမ်နောက်ဘတ်တူဦးသားမုံလဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရနာခြင်းခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့လူဦးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အဆင်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လဲတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဦးတော်လိုင်းရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားပြီးပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါစီရှင်တော်လိုင်းရင်အတွက်အသက်ပေးလူခဲ့တဲ့ຫນွေဦးသူရဲကောင်းတွေရည်စူးပြီးတော့တို့ရဲ့ကြံ့ရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်လဲဆိုရင်တော့ www.facebook.com/our spring heroes facebook page ကနေတဆင့်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြေဥတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းရင်အောင်တဲ့တနေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းသူမိသားစုတွေရဲ့လက်ထဲရောက်အောင်
PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးဖို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းမာရေးသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရဲ့ကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချပါပဲ။ဒေါ်လာရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါ။အားလုံးရဲ့တောင်းပါပါ။ကြီးတော်ဘုံအောင်ပါ။Welcome to PVTV International. I'm going to present this week's editions of our news roundup. Cabinet news: Acting President of NUG calls for humanistic approach to current events. Acting President of the National Unity Government, Duwala Shila, emphasized at the cabinet meeting on May 28 the importance of addressing current events with a focus on humanism and human rights. It is crucial for the National Unity Government to assist in resolving the ongoing ethnic conflict as comprehensively as possible. It is imperative to approach racially sensitive issues with seriousness. Given our role, we must address the current events with perspective rooted in humanism and human rights, he stated. The acting president also highlighted the need for cautious responses to the actions of conspirator and hypocrite attempting to tarnish the revolution. He stressed the importance of the reality analysis experienced by the public and the need to deliver effective solutions for the genuine and real situations of the people. NND patron Thura Uden U passes away at 97. Thura Uden U, the patron of the National League for Democracy NLD, chair of the Central Social Assistance Team, and former commander-in-chief of the Armed Forces, passed away at Yangon General Hospital in June 1st at the age of 97. The National Unity Government NUG expressed condolences for his passing in a statement issued on the same day. In 1974, during his tenure as a Commander-in-Chief and Defense Minister, U Deng U earned public admiration for his role in minimizing casualties during the funeral crisis of former UN Secretary General U Thant. He was also the Vice Chair of the Patriotic All Comrades League, a now defunct political party formed by former army members and veteran politicians at the height of the 88 uprising. U Deng U garnered further public support by addressing pro-democracy supporter and anti-dictatorship protester in front of the emergency department of Yangon General Hospital at that time. U Deng U was subjected to numerous arrests and imprisonment by successive military detectives due to his unwavering leadership and involvement in democratic movement since the establishment of the NLD. He remained dedicated to working alongside the people and other democratic forces in the fight against military dictatorship until his passing. The National Unity Government expressed deep sadness at the passing of the NLD patron and reaffirmed their commitment to continue striving for the successful completion of the People's Spring Revolution. NUG Prime Minister urges intensify attacks on military council. The Prime Minister of the National Unity Government, Man Win Kangdan, called for intensifying attacks on the military council during the Central Committee for Interim Implementations of Public Administration meeting on May 30, citing the terrorist military council's severe military and economic strain.
Revolutionary forces must work hard to bring about a significant turning point, and it is time to attack the terrorist military council and exert economic pressure without letting them breathe. It is time for our government to make efforts to ensure that there is no vacuum in any sector, said the Prime Minister. He emphasized the need for the Central Committee to boldly prepare for the activities and measures implemented over the past 2 years, making necessary changes and reform. The Prime Minister urged continuous efforts to improve the administrative sector, expedite the end of the revolution. Ministry of Education, NUG Ministry of Education reports 89% pass rate for 2023 Basic Education Completion Assessment. The Ministry of Education of the National Unity Government, NUG, announced on May 25 that approximately 75,000 students applied for 2023 Basic Education Completion Assessment. Out of 56,000 students who took all subjects, around 50,000 or 89% received certificate. However, about 6,000 students or 11% did not meet the requirements and did not receive certification. The ministry stated that those who believe they follow the rules but did not receive a certificate can apply for a complaint form to have their results reviewed. Ministry of Home Affairs and Immigration, NUG reports heavy casualties among terrorist military council forces amid public resistance. The people are actively resisting the military council violent suppression, arrest, attack and killings. In a fight of survival, the public is exercising their right to self-defense. The National Unity Government, Ministry of Home Affairs and Immigration, announced on May 26 that nearly 30 members of the military councils were killed and more than 20 were injured within a single day. Ministry of Defense, NUG Defense Ministry reports surrender of 48 military council officers in the capture of Pujimu outpost. The Ministry of Defense of the National Unity Government announced on May 27 that 48 military council officers, including the deputy battalion commander, surrendered during the battle to capture the Pujimu outpost in Kayin State Kogarik Township, Duplaya District, an area where the current National Union, KNU Brigade 6, is active. Approximately 20 corpses were also found. On May 19, Joint Revolutionary Forces from the KNLA and SOG attacked the Pujimu outpost, which has been staffed by about 100 troops for 27 years near the Thai border village of Paukalan in Tak province. Deputy Battalion Commander Yao and 47 other military council members surrendered during the attack. The outpost had been under siege for several months, and the military council soldiers fled the camp on the morning of May 19, leading to the surrender of 48 of them. Reports indicate that over 30 soldiers from the military councils are still on the run. The Pujimu camp had been occupied by the terrorist military since 1997, necessitating extensive efforts by revolutionary forces to block it and eventually capture it. Ministry of Human Rights, NUG Minister discards sanctions and human rights with Canadian delegation. The National Unity Government, NUG, Union Minister of Human Rights and the Deputy Minister met with a delegation from Canada's Foreign Ministry on May 23 to discuss implementing effective sanctions against the military council. Union Human Rights Minister Wang Miumi and Deputy Minister Wang Jomo met with the Canadian delegation led by Mr. Honorable Rod Oliphant, Parliamentary Secretary to Canada Minister of Foreign Affairs at Oliphant office in Ottawa on May 23. They openly discussed documenting and addressing human rights violations perpetrated by the military council, implementing effective sanctions against them, the regional security situation, and providing humanitarian support. EU and allies condemn escalating conflict in Myanmar at accountability. In a joint statement on May 24, the European Union and 9 other countries expressed deep concern over the escalating conflict in Myanmar, which has led to a severe humanitarian
and human rights crisis since the coup d'etat in February 2021. The other countries include Canada, Australia, South Korea, Malta, New Zealand, Norway, Switzerland, the United Kingdom, and the United States of America. The statement highlighted the worsening conflict and the increased suffering of the civilian population. It condemned airstrikes on civilians, including hospitals and schools, the torture and killing of civilians, sexual assault on women and children, and the urgent need for humanitarian aid. The statement also expressed particular concern over the military council's implementations of the military service law and the displacement of large numbers of people in Rakhine State, Budidang Township. The joint statement called for accountability for these actions and urged the international community to stop selling weapons, including jet fuel, to the military council. Military Affairs Summary for the fourth week of May 2, 2024. Armed clashes intensifying during the later part of May 2024, particularly in Namau and Selin Township along the expressway region near Bago Range. Simultaneously, tensions surged between the terrorist military council and allied forces in northern Shan State. In Bago region, clashes between the military council and revolutionary forces persisted for four consecutive days. At the intersections of New Chow, Singkanlan Road, the BDF Thayawadi District Battalion 3802 reported approximately 35 military council soldiers fell in battle. While the battalion targeted the military council's immigration department office in Minla Township with two bombs, revolutionary forces in Dang Township attacked a patrolling military council police car near the 144 mine post on the Yangon-Mandalay Highway, resulting in the deaths of three enemy police officers and injured to six others. The vehicle was subsequently destroyed, as per the Tangmo District PDF. Aungsan Len Nant Mao, a local defense post, confirmed the deaths of three military council soldiers and injured to two captains during an attack by revolutionary joint forces in Nant Mao Township, Mugui Division. Additionally, clashes erupted between revolutionary forces and a military council column heading towards Gongja Village in Selin Township, Mugui Region, resulting in military council casualty, as reported by Minbu District Battalion 1. This incident signified an escalation of attacks in the strategically situated Bago Range and related areas. In Moyer, where the Military Council Western Regional Military Command is stationed, revolutionary forces targeted a military council vehicle on the outskirts of the town. Four enemy officers were killed and four firearms were seized, contributing to the heightened urban unrest. Meanwhile, in Dudim City, Chin State, a battle ensued, resulting in the captures of the border area and National Resource Development Department office and the police station, with seven policemen losing their lives. Following a mine exploration near the One Love Quarter in Zhangme, Northern Shan State, on May 26, the military council soldier engaged in nightly gunfire for four consecutive days. On May 31, the Ta'ao National Liberation Army declared non-recognition of mining and other private businesses in the Ta'ao region previously approved by Burmese government department. They mandated reapplication for permits within 6 months, despite the implementations of the Haiking Temporary Ceasefire Agreement in Northern Shan State through China's intervention. Tensions between the military council and allied forces continue to escalate. Let's see what do we have for our weekly roundup news in coming weeks. Thanks for watching PVTV International. တယ်လီကျမ်းမာရဲ့ကျမ်းမာရဲ့ပညာပေးအစီအစဉ်ကကျေးဇူးပါတယ်တယ်လီကျမ်းမာပရိသတ်ကြီးမင်္ဂလာပါဒီတစ်ခေါက်တော့ကျမတို့နဲ့မဆိုင်တဲ့အကြောင်းအရာတစ်ခုလေးကိုဝေမျှသွားပါမယ်ကျမတို့တွေအားလုံးညံ့ညအိတ်မပြောတာမျိုးတစ်ခါမဟုတ်တစ်ခါတော့အတွေ့အကြုံပူကြမယ်လို့ယုံကြည်ပါတယ်
ညဘက်ဆိုမျက်လုံးတွေကြောင်ပြီးအိပ်မရနေတာမျိုးညတကောင်တစ်ချက်တီးနှစ်ချက်ကျော်နိုးလာပြီးပြန်အိပ်လို့မရတာမျိုးညဘက်ရောက်တာနဲ့တောင်စီရေမရအတွေးများထဲအိပ်ပျော်ဖို့ခက်ခဲနေတာမျိုးစသဖြင့်ပေါ့စိတ်ဖြစ်စည်းမှုတွေနေရာတစ်တစ်ခုကိုခရီးသွားရတာတွေရဲ့အပြင်နေမကောင်းမကျန်းမာဖြစ်တာမျိုးနဲ့နေဘက်မှာကဖင်းတက်ပါတာတွေအများကြီးစားတော့မိတာမျိုးဒါမှမဟုတ်နေ့လည်နေခင်းအကြာကြီးအိပ်မိထားတာမျိုးစတာတွေကြောင့်ကျမတို့တွေဟာဒီလိုညဘက်အိပ်ဆက်ချိန်မှာလွယ်လွယ်အိပ်လို့မရတာမျိုးတွေဖြစ်ဖို့တကြပါတယ်ဒါပေမဲ့ညဘက်ကောင်းကောင်းအိပ်မပြောတာဟာအမြဲလိုလိုဖြစ်လာပြီးနေဘက်တွေမှာဒီလိုအိပ်ရေမဝတာကနေအာယုံဆိုင်လို့မရတာမောပန်းနွမ်းနဲ့နေတာအပြင်ငိုက်မီအိတ်ချင်စိတ်တွေထိမရနိုင်တာမျိုးတွေခံစားတွေ့ကြုံလာရပြီးဆိုရင်တော့ဒါဟာ sleep disorders အိပ်မပျော်ခြင်းယောဂဝေဒနာတစ်ခုမဟုတ်တစ်ခုခံစားနေရပြီလားလို့ထည့်သွင်းစဉ်းစားလာရပါတယ်အိပ်မပျော်ရခြင်းယောဂဝေဒနာတွေအကြောင်းမပြောခင်ကျမတို့တွေအတွက်တစ်နေ့အိတ်ချိန်ဘယ်လောက်ရှိသင့်လဲဆိုတာလေးအရင်ပြောပြချင်ပါတယ်ပြပူရအားဖြင့်အသက်3နှစ်မှ6နှစ်အတွက်တစ်နေ့အိတ်ချိန်လိုအပ်ချက်10နာရီကနေ12နာရီအသက်9နှစ်မှ12နှစ်အတွက်တစ်နေ့အိတ်ချိန်လိုအပ်ချက်10နာရီကနေ17နာရီအသက်12နှစ်မှ18နှစ်အတွက်တစ်နေ့အိတ်ချိန်လိုအပ်ချက်10နာရီကနေ9နာရီအသက်18နှစ်အထက်လူကြီးတွေအတွက်တော့တစ်နေ့အိတ်ချိန်လိုအပ်ချက်9နာရီကနေ9နာရီဆိုပြီးတော့မှတ်ယူနိုင်ပါတယ်ဒါပေမဲ့တဦးတယောက်ချင်းစီရဲ့ကျန်းမာရေးအခြေအနေနဲ့လှုပ်ရှားသွားလာရတဲ့အနေထိုင်မှုပုံစံတွေပေါ်မူတည်ပြီးအိတ်ချိန်လိုအပ်ချက်ကအတိုးလျော့ရှိနိုင်ပါတယ်ဥပမာအမျိုးသမီးတွေဟာအမျိုးသားတွေထက်အိတ်ချိန်လိုအပ်ချက်ပိုများတတ်တာမျိုးပါကျမအနေနဲ့ရုပ်ပိုင်းဆိုင်ရာကျန်းမာရေးယောဂတွေနဲ့တွဲဖြစ်လေးရှိတဲ့အိပ်ပျော်ရန်ခက်ခဲခြင်းအကြောင်းတွေကိုအကျယ်တဝင့်မပြောတော့ဘဲစိတ်လူမှုဆိုင်ရာရှူတောင်းကနေဒီအိပ်ဆက်ခြင်းမှာအနှောင့်အယှက်ဖြစ်နေရခြင်းကိုပြောပြခြင်းပါတယ်ကိုဗစ်ရဲ့စစ်အာဏာသိမ်းမှုရဲ့စိတ်တုံလုံးခြောက်ခြားစရာဖြစ်ရနှစ်ခုကိုတစ်သက်သေးတွေ့ကြုံလိုက်ရပြီးချိန်ကတည်းကကျမတို့အားလုံးဟာတရက်ပြီးတရက်စိတ်ဆင်းရဲစရာအကြောင်းအရာအဖြစ်ပြက်တွေကိုအမြဲလိုလိုရင်းနှီးနေထိုင်နေရတယ်ဆိုတာဟာအထူးထွေရှင်းပြစရာမလိုတော့ပါဘူး။သို့ရင်ကြောင့်ကြစွာနေရခြင်းစိတ်တက်ကြခြင်းများကြုတ်ချီအလွန်အမင်းထိတ်လန့်တုံလုံးသွားရခြင်း PTSD လို့ခေါ်တဲ့ပြင်းထန်စိတ်ဖြစ်စည်းမှုဒဏ်သင့်ယောဂဝေဒနာအစရှိတဲ့စိတ်ကျမရေးယောဂများရဲ့လက္ခဏာအများစုကိုကျမတို့တွေဟာရေရှည်မဟုတ်ပဲကာလအပိုင်းအခြားတစ်ခုလောက်တွေ့ကြုံခံစားနေရချိန်မှာဒီအိပ်ဆက်ခြင်းဆိုင်ရာပြဿနာတွေလည်းတွဲပြီးတော့ဖြစ်ပေါ်လာတတ်ပါတယ်အိပ်ဆက်ခြင်းဆိုင်ရာပြဿနာတွေမှာဒါတွေပါပါတယ်၁အိပ်ပျော်ဖို့ရခက်ခဲနေခြင်း၂ညဘက်တွေအကြောင်းအရင်းမရှိဘဲနိုးနိုးနေတတ်ခြင်း၃ကောင်းကောင်းမအိပ်ဆက်ခဲ့ရပေမဲ့မနှက်စုအစောကြီးနိုးနေတတ်ခြင်း၄နေဘက်တွေမှာအိပ်ချင်မှုတူးဖြစ်ကာနှုံးချနေခြင်းငါအေးရေမွားဖြစ်ကမလန်းဆန်းစိတ်ညစ်စိတ်ရှုပ်ကစိတ်ကြနေပူပင်နေတတ်ခြင်း6ဘာလုံးလို့ဘာကင်ပြီးမှမတိကတတိမေ့လွယ်လာခြင်း9ဘဲအရာပေါ်ကိုမှအာယုံကောင်းကောင်းဆူဆိုင်မရနေခြင်း10အိတ်မပြောရခြင်းပေါ်ထပ်ပြီးစိုးရိမ်တော့ကဝင်လာရခြင်းဒီလိုမျိုးလက္ခဏာတွေခံစားနေရပြီးဆိုရင်တော့ဒါဟာအိတ်ဆက်ခြင်းဆိုင်ရာပြဿနာတွေရှိနေပြီလို့မှတ်ယူနိုင်ပါတယ်ဒါဆိုရင်ကောင်းမွန်သောအိပ်ဆက်ခြင်းရနိုင်ရန်အတွက်ဘာတွေလုပ်လို့ရမလဲဒီလိုကောင်းကောင်းအိပ်ပျော်ဖို့အတွက်ဆောင်ရွက်ရတာတွေကို sleep hygiene လို့ခေါ်ပါတယ် Google မှာလည်းကိုယ့်အကူရိုက်ရှာလို့ရပါတယ်ဘာတွေပါလဲဆိုရင်တော့ကဖင်းတက်ပါတဲ့ coffee လက်ဖက်ရည်အားဖြည့်အချိုရည်တွေကိုညနေခင်းမှာတောက်တာမျိုးကိုရှောင်ပါအိပ်ချိန်မှာအိပ်ငိုက်အောင်အိပ်ချင်စိတ်ဖြစ်လာအောင်နေ့ခင်းဘက်မှာလှုပ်လှုပ်ရှားရှားများများလုပ်ပေးပါအိပ်ရာအိပ်ခန်းနဲ့အလုပ်လုပ်စရာတွေကိုဖွဲခြားထားပါအိယာထဲမှာစာလုပ်တာအိယာထဲမှာဂိမ်းကစားတာမျိုးတွေကိုရှောင်ပါ TV game ဖုန်းကွန်ပျူတာတွေသုံးစွဲတာကိုအိယာမဝင်ခင်နာရီဝက်ကနေ45မိနစ်မတိုင်မီကလေးကရပ်ပါဒါကို digital curfew လို့ခေါ်ကြပါတယ်အိယာမဝင်မီအချိန်တွေမှာပုံစွဲတာဆေးချေတာစာဖတ်တာစတဲ့အေးအေးဆေးဆေးအလုပ်တွေကိုရွေးလုပ်ပါအိယာခေါင်းအုံအခန်းအပူချိန်စတာတွေကမိမိအတွက်တက်တောင်တက်တာရှိဖို့လိုအပ်ပါတယ်အခန်းကမှောင်ပြီးအေးဆေးတိတ်ဆိတ်ဖို့လိုတယ်လို့ဒီကောင်းလေးတန်းရနေဖို့လည်းအရေးကြီးပါတယ်။စိတ်အာရုံကိုဆွဲဆောင်သေးတဲ့ပစ္စည်းတွေအယုတ်တွေကိုအိတ်ချိန်မှာအုပ်ကားထားပါ။အိယာဝင်တာအိယာထတာကိုအချိန်မှန်ဖြစ်အောင်လေ့ကျင့်ထားပါ။အိယာမဝင်မီရေချိုးတာ၊သွားတိုက်တာ၊ဖျားရှိခိုးတာ၊တက်တောင့်တက်တာရှိပြီးတန့်ရှင်းတဲ့ညဝတ်အင်ဂျီတွေနဲ့လဲဝတ်တာစတဲ့ပုံမှန်လုပ်နိုင်တဲ့အရာတွေကိုအကျင့်တစ်ခုလိုသဘောထားပြီးညတိုင်းပုံမှန်လုပ်ပါ။နေ့ကင်းကားကိစ္စတွေကိုအိယာမဝင်မီအဆက်ဖြတ်ခဲ့ပါ။နောက်နေ့လှုပ်ဆရာတွေကိုလည်းချရည်ထားခြင်းမိမိကိုယ်ကိုတတိပေးခြင်းဖြင့်ညဘက်အိတ်ချိန်မှာနောက်နေ့လှုပ်ဆရာတွေအတွက်စိတ်ထဲမှာပူပန်နေတာတွေကိုလျှော့ချနိုင်ပါတယ်အိတ်ချင်စိတ်ပေါ်ချိန်မှာအိယာဝင်ခြင်းဖြင့်အုံနောက်ကအိတ်ချင်စိတ်နဲ့အိတ်ဆက်ခြင်းကိုဆက်ဆက်မှတ်သားပေးထားပါအခုပြောပြထားတဲ့အရာတွေကိုစူးစမ်းလှုပ်ဆောင်လို့မှအိပ်ပျော်ဖို့ခက်ခဲနေတော့မယ်ဆိုရင်တော့
နားလည်သက်ကြွနေစရာဝန်စိတ်ထဲမှာရေးဆိုင်ရာပညာရှင်များနဲ့တွေ့နွေးတိုင်ပင်ပြသဖို့အားပေးအကြံပြုတင်ပါတယ်မြန်မာပြည်သူပြည်သားများအားလုံးစိတ်ရောကိုယ်ပါကျန်းမာကြပါစေဆရာနာရှင်စနစ်စိုးအောက်ကအမြန်ဆုံးလူမြောက်ပါစေဒီမှာယူပြီးပါရေးတော်ပုံအောင်ရမည်ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာကျန်းမာရေးအသိပညာနဲ့ပတ်သက်တဲ့ video တွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာတော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူသူပြောပြပေးခြင်းပါတယ်တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစဉ်ဆက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်ရွှေပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအ ਨੇ စုံနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်လုံခြုံရေးအရလမ်းကြောင်းတွေကိုရှုတ်ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်း၊ငွေသား၊ဘဏ်ကတ်၊စေဝါ၊ power bank ၊ radio ၊ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဥတုနာပြုစေးနဲ့ဆေးပစ္စည်းတက်တာ၊နိုင်၊မီးချစ်၊ဖျောင်းနိုင်၊ခြင်စေး၊ဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်ရေးသုံးပစ္စည်းတွေကိုလည်းအစဉ်အသင့်စုဆောင်ထားရှိရပါမယ်။တော်လန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေ၊ထိဆက်နေမြေတွေ၊ပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်ဖို့ပုံခုစရာနေရာတွေ၊ပုံခုချင်းတွေနဲ့ကရုတ်ချင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်အဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတင်းရှောင်ဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရဲနဲ့စန့်ကျင်ဘက်နေရာကိုတင်းရှောင်ရပါမယ်။ကြီးစံလာရာရဲနဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အုံဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေထဲပုံခိုရပါမယ်။ကဲလို့ကိုကပြင်ပမှာရောက်ရှိနေတဲ့ဆိုရင်တစ်ပင်တွေထူတတ်တဲ့ကြီးကွဲရာရှိတဲ့နေရာလေးမှာပုံခိုရပါမယ်။မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ပန်နဲ့ဖြစ်စေ၊လက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်။အခြေခံရှေးဥတုနာတုံ့ပြန်လက်နေကိုလေ့လာသိရှိထားဖို့ကြိုးစားသင့်ပါတယ်။လက်နက်ငယ်၊လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းရှိတဲ့ကင်တွေတာ၊စူးစမ်းတာတွေမလုပ်ကြပါဝေးရနေရမှာနေကြဖို့ပြောပါတယ်မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအတွေ့တွေနဲ့နေထိုင်တာစတဲ့အလေးချက်တွေကိုပြောထောင်ကြရပါမယ်အရေးတော်ပုံမုတ်ချအောင်ရမည်ဒီကရချန်နယ်ပေါ်ကစကားစလော်ဘီများရဲ့အန္တရာယ်မြန်မာနိုင်ငံမှာအကြမ်းဖက်စစ်တပ်ကဖြည့်သူအာဏာကိုလွှဲယူဖို့ကြိုးစားခဲ့တဲ့ရက်ကစလို့တပတ်အကြာ2021ခုနှစ်ဖေဖော်ဝါရီလ17ရက်နေ့မှာ Facebook လူမှုကွန်ရက်ကုမ္ပဏီကအကြမ်းဖက်စစ်အုပ်စုရဲ့ဝါဒဖြန့်စာမျက်နှာတွေရုံးစာမျက်နှာတွေနဲ့စစ်ကောင်းဆောင်တချို့ရဲ့အကောင့်တွေကိုစတင်ပိတ်သိမ်းခဲ့ပါတယ်ဒီလိုပိတ်သိမ်းမှုနဲ့ပတ်သက်ပြီးအကြောင်းအရာတွေဟာအကြမ်းဖက်မှု
对罗罗索木呢，提盖西木罗嘛，包完三月前三样木阿拉里个，超跑路撇地路 ，Facebook 不甲标牌嘞。你妈那眼也路都命中，路木工业撇地 Facebook 不嘛，瓦拉片起龙眼瑞，路亏么大罗嘞，阿张发是这也瓦拉片起眼尼哈，得里个人路阿米亚嘞。Social media 包括，素来表来，随便拿个加吧嘞。Telegram 哈，啊，东区也来过位，你妈那眼转嘛 ，Vivian 看东西也没落来转，当然也阿苏里不加，啊，东面的路，啊，加班少数不加嘞，滴滴答答，多车东衰拉拉个追呀吧嘞。Telegram 哈 ，Facebook 路苗点赞木没事呗，点赞那直播 ，video 里个点赞的路点过一样的来讲。江番事务所嘅瓦拉片起独立转，你阿讲得苦撇拉开吧嘞。德里格人哈，阿查 social media 不拉方里内先，阿江也上级拍项目拢难算内张 ，community standard 个超跑里嘅江也瑞个嘞，困表他张。Facebook 里面，你妈那眼内不得的，底家木瓦拉内时间内没事底张，啥都不啦，阿回来所谓是卡表啦。แต่เห็นภาพโอ้ดเชนเนอริโก้สักครั้งเราด่าริโก้แอปพลิเคชันตะคุเรมาตะคาเรต้องพิจารณาในจังซาเรจังยาริจังอาจารย์เฟสเซอโซก็ตัวเรียกวาระพิจารณาเพื่อตัดลิกรังโอ้ยเชื่อพิจารณาจังลูกมุกเงียบมีเรียริบอชิอันนี้เฉยตาพิจารณามูริโก้เรื่องนี้ตัวก็เปลี่ยวไปเลยท่าเปลี่ยนตัวชัดตันยูปงเลยเลยไม่สั่งยาปงเลยวิดีโอริโก้ตัดลิกรังก็คุ้มพิจารณาเรื่องจงยี่ยามีมีเอฟงนั่นมันเนี่ยกูยี่เช่นเลือดกูเผาท่าลุยาละจังเชียร์ขยันขับเคลื่อนลุตัวก็สับเยาว์ไปเลยอาจารย์เป็นเซลล์สุ่ยวาระพิจารณายันเนี่ยกูยี่มาป้าวินจาร์เรตุริฮะแต่ลีกรันบอกมาปงตันต้องมีเนี่ยตุยาไปเลยปัจจุบันต้องมีการอ่ะฮันยิงอูจ้าจ้าสุ่ยบ้าปานยงกูเต้ทั้งสองสาเรลูบกูมีขนาดเช่นเรียบไปเลยดูเรียต้องมีการอ่ะยามาฮัจจ์ยามาอัปเดต news PBA media PAM media 52 news สัตว์พิษแต่ในฐานะตัวเองมีขนาดชั้นเรียบพี่แต่ที่อาจจะมีการเฟชั่นสุรามิวแต่ในเช่นละสิ่งเป็นอย่างยังส่งท่าเรชั้นเรียบพี่ไปเลยอะไรชั้นเรียบฮะแต่ในกรณีนี้ผู้เสียกูการีมีอาส่งผู้ต้องสังอาคุทีแต่ในเดินทางสี่ดาวกูตุยอาบีอาจารย์อาพี่น้องอาจารย์เป็นสื่อสื่อเล่าชาวมุทรินเรตอนนั้นเนี่ยตอนนั้นเป็นตัวตารีโก้ปงเพื่อไต่ไข่ตารีตอนนั้นเป็นก็ช่วงนี้นี่บีจำเป็นสุดก็นายนี่บีสุรารีตอนนั้นเป็นตัวตารีโก้พันสีไข่นะนี่ตาสู้เวนี่โก้เชิงเฉาตาแต่พี่พูดลงสุรารีปีตุรีตอนนั้นเอโก้สิ้นมวนซาโรเบี้ยเชื่อในเรื่องสุรีจางยารีลุงโยเย่เนี่ยพาตาเอลงสุรารีซาเรจางยารีโก้ปงแม่ยี่ตาพบยานิจาระตุยาบาร์เลยล่ะสังจีมูริยาอาสวะชั้นเรียกตะคุณตะคุกุญแจตะเพื่อใช้เสร็จลงนี้จาเรสุราโกเลตุยาวาเรคุณพบยาชาเรปงวุจิเมสุยอาจารย์เป็นเซลสุยปงตะแดงมิวมิวต่อลอบีก้าวนี้ฮะตะคุณตะคุใช้เสร็จลงนี้จาเรสุราโกยี่ยามาพิบาร์เรนั่งงานบ้านตะเรียนเชลเลสเซนดาเนมานเนชั่นแนลโพสเนี่ยนั่งงานบ้านมีเดียรีพิเดอเอ็มอาร์ทีวีย่ารีซาเรก้าวนี้โกมองบ้านสีทาเรอาจารย์เป็นเซตฮะไอริชั้นเรียนเนี่ยตะชาต่อลอบีชั้นเรียนใช้เสร็จเรื่องมาพิจารณาเรื่องวาระพิจารณาเรื่องเชิงเช่าตารีสาราเรื่องเสนอจะลูกการสาวยานีรักด้วยนายมาเลยออนไลน์บอกกับชาแนลเรื่องเช่นผู้บังคับใช้สาวยานีไม่กล้าไปเปลี่ยนมาสิ่งนี้สุดเยี่ยรินเลยใช้สบีลูรูโกจะเอาที่อาตุตัวนารีไม่ได้อาพันสีารีจะพัฒนาพิจารณาเรื่องลูกสาวเลี้ยสิ่งสุดเลยเท่าทารีมีอาสวัตยาบาร์เลยจะพัฒนาสุดลอบีก้าวหนีฮะจะพัฒนาท่าลายยืนสีกันเนี่ยท่าลายยืนอาสุเร่ท่าลายยืนมาป้าวินจาร์ปีตุเร่เนียเลยซะยองันเลยซารีพี่กูยี่เชลล์ตุยกูว่าอยากอยู่บีตุรุสงสารติชิท่าเดียงตุรุกูปีตุเร่กับเบทันยิ่งปวดเดียงเนี่ยตุรุยเชนเนอร์ปวดจริงบีมินเนปายจุ่มมาเบเปลี่ยนมาว่าแม่เด็กตัวยาวพันสีอ่ะพี่ขัดตับเช็ดอ่ะซาเร่เกย์ซารีกูลุลลุลท่าชีบาร์เออุมานี่เนี่ยพี่ว่าไม่สวยฮันยิ่งเชนเนก้าแล้วท่านนั้นสันนักหนึ่งฟีฟายละเซียนนี่มาสาดินเทียนวิเคราะห์ช่างงูนายลายตายาสมุทรสงะลูกตมานาอู่อาพิธีอภิเษกด้วยหวยที่อาตมาเก่าอยู่นี่เลยสุรีเจ้าอย่างกูอาชาสุดจะเท่ากันเนี่ยฉันเนี่ยสันนักหูกับกูอยู่พบยาเกจ้าบาร์เลยทั่วโตพบยาเขียนไว้นายบ้านเจ้ามาเว้ยสิ่งสิ่งที่ด้วยกับสมุทรสงะลูกตมานาอู่กูสยองมาตัวยาวพันสี่เขียนบาร์เลยท่าเปลี่ยนแล้วท่านนั้นสันนักหูเนี่ยฟีฟายละเตียนเนี่ยตั้งแต่ตะเบียมาป่าวงจ้าเมลูจีนยาเกเรลูกต้องกงพิสิสัยหน่วย
စားတောက်ဆိုင်တွေကိုဟန်ရင်ဦးကဖော်ပြပြီးနိုင်ပိုင်းအကြံပါပဲစစ်တပ်ကစိုင်းပိုင်းရှင်တွေကိုဝင်ရောက်ဖမ်းဆီးတာစိုင်းတွေကိုချိတ်ပိတ်တာတွေကိုလုပ်ခဲ့ပါတယ်2024ခုနှစ်ဧပြီလ3ရက်နေ့မှာလဲဟန်ရင်ဦးတယ်လီဂရမ်ချန်နယ်ကအမတီဖိုတယုတ်ဆောင်လဲဖြစ်ပြည်သူ့ကာကွယ်ရေးတပ် လူတစုကဝင်ရောက်ပြစ်ခတ်ခဲ့တဲ့အတွက်အဖို့ဖြစ်သူတေဆုံးခဲ့ရတဲ့ဖြစ်စဉ်လည်းဖြစ်ခဲ့ပါတယ်။ဟန်ရင်ရဲ့နောက်ထပ်တယ်လီဂရမ်ချန်နယ်တစ်ခုဖြစ်တဲ့ကကဟန်ကနေလဲတော်လန်ရေးကိုအားပေးတဲ့ပို့စတင်သူတွေရဲ့နေရာလိပ်စာတွေစိုင်းလိပ်စာတွေတင်ပြီးသွားရောက်ဖမ်းဆီးဖို့လှုံ့ဆော်တာတွေမဖမ်းသေးပဲနောက်ရောက်ခံလိုက်ပြီးမှချိတ်ဆက်နေသူတွေအားလုံးကိုဖမ်းဆီးဖို့စီစ
ားလူအင်အားအသုံးပြုပြီးတေချာလုတ်ကင်ဆောင်ရွက်နေရဆိုတာအသေးချာပါပဲ။ဒါကြောင့်ပြည်သူတွေအနေနဲ့ကလည်းအကြမ်းဖက်စစ်အုပ်စုကဖြန့်ချီတဲ့သတင်းအချက်အလက်အမှားတွေအာရုံလွဲတဲ့သတင်းတွေနဲ့တခြားသောဝါဒဖြန့်ချီမှုတွေကိုမိမိတို့ကိုယ်တိုင်ကမဖက်ရှုမစားသုံးမိဖို့နဲ့ကိုယ်တိုင်ကပြန်လည်းဖြန့်ချီပေးတာမျိုးမဖြစ်စေဖို့လူမှုကွန်ရက်တွေကိုသတိထားသုံးစွဲသင့်ပါတယ်။သူတို့ဘက်ကတင်တဲ့ post တွေကိုကြိုက်ဤမကြိုက်ဤ react တစ်ခုခုသွားပေးတာမျိုးနောက်ချက် comment တစုံတရာတွားရတာမျိုးဘလို့စာသားမျိုးနဲ့ပဲဖြစ်ဖြစ်ပြန်ဖြန့် share လောက်တာမျိုးတွေမလုံးမိဖို့ရှောင်ရှားတင်ပါတယ်သတင်းတုသတင်းမှားတွေကိုလုံးဝမပတ်သက်ရေးမှု no engagement policy နဲ့တုတ်ပြန်တင်တယ်လို့အကြံပြုတိုက်တွန်းလိုက်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်မငိုနဲ့တဲ့လွတ်လပ်စွာပြန်တန်းခဲ့ပြီဖြူဖြူကြော်တဲ့ရေးဖွဲ့တည်ဆိုပြီးဒေါင်းတဲ့သူတရုပ်ဆောင်ထားတဲ့မငိုနဲ့တဲ့လို့အမိရတဲ့ချင်းဇလန်တို့ Music Flint တပုတ်ကိုချိရှုခံစားနားဆင်ရတယ်တချင်းတပုတ်ကိုအခြေခံတိဆောက်ထားတဲ့ဇလန်တို့ရဲ့မှာတချင်းအပါဝင်တယောက်တနည်းအားစီဝေးကွာနေကြတဲ့ဒေါင်း PDF နဲ့ဖြူဖြူဝေးရောက်ချစ်သူတို့ရဲ့တရုပ်ဆောင်ရုပ်ကတ်တွေပြီးတော့သူတို့နှစ်ယောက်ရဲ့အပြန်အလှန်ပြောစကားတွေပါတယ်ဒီစာရေးနေတဲ့အချိန်မှာပဲမငိုနဲ့တဲ့ Music Flint ဟာဖြူဖြူရဲ့ Facebook စာမျက်နှာမှာကြီးစုမှု5 million ကျော်သွားပြီဖြစ်တယ်ဘာလို့ဒီလောက်တောင်အားပေးကြတာလဲမငိုပါနဲ့လို့ခေါင်းစဉ်ပေးထားပေမဲ့ကြီးစုခံစားကြတဲ့သူတွေဘာကြောင့်အန်ကျိတ်ကြီးကွဲမျက်ရည်ဝဲကြတာလဲဘာကြောင့်ခံပြဲနှခံကိုက်ငိုရှိုင်းမိကြတာလဲဒီသချင်းကိုကြည့်ရှုခံစားပြီးချိန်မှာပဲသချင်းရဲ့စာသားတွေကိုခြံရေးပြီးဘာမှထပ်ပြောစရာမလိုအောင်ကိုပြီးပြည့်စုံတော့တဲ့အမှုပညာဆိုတဲ့စာသားနဲ့ကိုပို့စတင်ခဲ့တယ်ဒါပေမဲ့အခုတော့ထပ်ပြောချင်တာတွေရှိလာလို့ပြောခွင့်ပြုစေချင်ပါတယ်ဖြူဖြူကလည်းသူမရဲ့ Facebook မှာအပန်းမကြည့်ရင်ဖြူဖြူကျူလေးမှလည်းတွားကြည့်ပေးပါအောင်လို့ပြီးရင်အကြိုက်ဆုံးခန်းလေးတွေစကားလေးတွေတချင်းစာသားလေးတွေမှတ်သွားပေးတော့ဖြူအကြိုက်ဆုံးခန်းလေးရောသိကျင်သေးလားဆိုပြီးပြောထားတာကြောင့်တချင်းတစ်ပုဒ်လုံးအကြောင်းကိုမရေးတော့ပဲကိုအကြိုက်ဆုံးဇက်ဝင်ခန်းတွေစာသားတွေနဲ့စကားလုံးတွေအကြောင်းကိုပြန်ပြောပြချင်တာပါတချင်းတစ်ပုဒ်လုံးထဲမှာကိုအကြိုက်ဆုံးဇက်ဝင်ခန်းနဲ့ပြောစကားတွေကိုပြောပါဆိုရင်တော့ချေ9မိနစ်50စက္ကန့်ကအခန်းကိုပြောရလိမ့်မယ်။တရားရထားတဲ့ PDF လူငယ်ကစိုးရိမ်နေတဲ့ချစ်သူကိုစိတ်မပူကိုပြောတဲ့အခန်းပေါ်။ရှင်ပြည့်ရဲ့ရှင်ပြည့်ရဲ့ဆန်ဆောင်ဘလောက်နာလေးပါဖြစ်မှာလဲဒီမှာတက်တူးထိုးသလောက်။တောင်းပြောလိုက်တဲ့ဇကားကတိတ်များများဆဆမဟုတ်ပါဘူး။ဒါပေမဲ့ကိုယ့်ရင်ထဲမှာတော့နာကျင်မှုအဲ့ဒီနာကျင်ခြင်းတွေအပေါ်ထိမထင်တဲ့ခံစားမှုစိတ်အားတက်ကြွမှုဒီထက်ပိုကြီးတဲ့တေလောက်တဲ့ဒဏ်ရာတွေရခဲ့ကြသူချို့ဒီလိုရေမုံမုံနဲ့စကားတွေပြောနိုင်ကြတော့ဘူးဆိုတဲ့အတွေ့ဝင်လာကြခံစားလိုက်ရတဲ့စွန့်နေမှုစသဖြင့်ခံစားမှုပေါင်းစုံကိုခံစားလိုက်ရတယ် I am strong so be ဘလာညှစ်ထုတ်ပြနေတဲ့တောင်းရင်မက်ကတက်တူးကိုလှစ်ပြရင်ဒီလောက်တော့မဖြုံမှာဘူးလို့ပြောနေတဲ့တောင်းသူ့ရဲ့မျက်နှာမှာ
တနိုင်ငံလုံးကအဖိုးဖွားတွေမိခင်ဖခင်တွေဦးတော်တော်တွေအကိုကြီးအမကြီးတွေတကယ်ချင်းပေါင်းဖော်တွေဟာသူတို့ရဲ့မြေးတွေသားသမီးတွေတူတူမတွေညီလေးညီမလေးတွေနဲ့သူတို့ချစ်တဲ့တကယ်ချင်းတွေရဲ့မျက်နှာတွေကိုမြင်ရောင်ဝမ်းနေစွန့်နှင့်ကြိတ်ကွဲနေကြမှာသိကြပါတယ်ဒီဇာဝင်ငန်းအပြီးမှာဇက်တိုက်ရောက်ချလာတဲ့ဂီတတန်စင်ပြီးတော့လက်တွေဘွားတွေနဲ့နီးစက်လွန်သောစာသားတွေနဲ့ဖြူဖြူရဲ့တီဆိုဟန်တွေကအဲ့ဒီခံစားချက်တွေကိုပို့ပြီးလို့ထယုံကြွားလာကြတယ်။နဆိုကဘူရကင်းတွေချက်တော့ just ya ko kontre the two return again or the love ကိုသိမပြုံးပါဘူးတဲ့။ဟာသားရပြုံးကရုပ်ပြောင်းနေလားချောနေပြန်နေတဲ့မငူနေတဲ့ဒီစကလုံးတွေဟာချစ်သူစုံတွဲတွေမှာမဟုတ်ပါဘူး။အဖိုးအဖွားတွေမိဘတွေဦးတော်တော်တွေအကိုတွေအမတွေမိစေတငယ်ချင်းတွေတော်တော်များများတော်ရက PDF လူငယ်ဂျန်စီရေစီကနေကြားဘူးကြတဲ့စကလုံးတွေဖြစ်ပါလိမ့်မယ်ဟုတ်တယ် AACC ကောင်တာပြစ်နေတဲ့လူငယ်တွေဒေါ်တာခုတ်နေတဲ့လူငယ်တွေဟာစစ်အာဏာယူရဲ့မတရားပိုကျမှုကိုမခံမရပ်နိုင်တာကြောင့်တော်ရီတောင်းနေတဲ့ရောက်ပြီးလက်နက်ကင်တော်လိုင်းလမ်းကိုရှောက်ခဲ့ကြတယ်စစ်မိတ်ဆာတွေနဲ့ရင်ဆိုင်နှဲ့ရတဲ့စစ်မြေပြင်ဟာဂိမ်းတွေကစစ်စင်ရေးတွေလောက်မလွယ်ကူဘူးဆိုတာကိုသူတို့တွေနှစ်ဖူးတွေ့ဒူးတွေ့ကြုံကြရတယ်ဂိမ်းထဲမှာကြီးတန်းမှန်တဲ့အခါရှော့သွားတဲ့သွေးတွေကိုလွယ်လွယ်ပြန်ဖြည့်လို့ရပေမဲ့တကယ်စစ်မြေပြင်မှာကြီးတန်းမှန်တဲ့အခါသွေးရော်ရုံမကအသက်ပါတစ်ခါတည်းပေးလိုက်ကြရတဲ့ဘဝတွေလေကိုယ်တိုင်တည်သွားတာထက်ကျသွားတဲ့ကိုယ်တငယ်ချင်းအလောင်းကိုမျက်ရည်တွေနဲ့ထမ်းပြေးခဲ့ကြရတဲ့စိတ်ဒဏ်ရာတွေကရှင်ကြံရစ်ခဲ့သူတိုင်းမှာရင်နဲ့မပြတ်သူတို့တိမ်ညွတ်ဆွဲမဲ့ရာကိုသူတို့အသားတွေပေါ်ဘလောက်ပင်နာကျင်ပါစေလူလိုချင်ချင်နဲ့တင်ထားကြတဲ့လူငယ်တွေရဲ့အိမ်ပြန်လမ်းမှာဒံယာတွေရဲ့အမာရွတ်တွေဟာတက်တူးတွေလိုနေရာယူထားကြတော့မှာလို့တွေးမိတော့ကိုပေါ်ရေးမှုတဲ့စာသားတစ်စုံတစ်စကိုတူတူလေးရေရွတ်မိပြန်တယ်အမှန်တရားဟာဒံယာများကိုတက်တူးလိုထိုးအိမ်အပြန်မြေပြင်မှာတပြေးပင်တွေတောထကျိုးလှရောက်မယ်လူလူကောင်းသောဒေါ်ဆန်းစုကြည်ကပြောဘူးလေတတိရှိရဲဆိုတာကြောက်စိတ်ရှိလျက်နဲ့ကိုပဲမှန်ရကိုလှုပ်ရဲတာတဲ့ကင်မရာကင်ခဲ့ကြတဲ့စီးထိုးအပ်ကင်ခဲ့ကြတဲ့စာအုပ်တွေကင်ခဲ့ကြတဲ့ကွန်ပျူတာကင်ခဲ့ကြတဲ့စစ်ဆိုတာကိုဂိမ်းတွေထဲမှာပဲစော်ဘူးခဲ့ကြတဲ့လူငယ်တွေဟာတကယ်စစ်မြေပြင်မှာကြောက်စရာကောင်းတာတွေများစွာကိုကိုရွေကြုံခဲ့ကြရပေမဲ့တတိရှိရှိနဲ့မှန်ရကိုဆက်လှုပ်နေခဲ့ကြတယ်ဒါဟာသူတို့ယုံကြည်တဲ့လမ်းပဲ။တာယာမင်းဝေရဲ့စာသားတစ်ခုလိုပေါ့။ရှာပေါ်မျက်ပေါက်ရုံမကလို့ရှာဖောက်ပြီးအာကောင်မှာကန္နာရစူးပင်ပေါက်ပလေစေဒီလမ်းမှာဆက်လျှောက်နေအောင်မှာတဲ့။ဘာလို့လဲ။ကြောက်စရာဒီလောက်ကောင်းပေမဲ့သူတို့ဘာလို့ဆက်လက်ရဲရင်နေကြရတာလဲ။ယုံကြည်ရလား။ဘုချစ်သူရဲ့ရှောက်စာနာကံမဲ့တော်ရဲ့ဘဝဟာသိချင်တဲ့မထူလို့ပါ။ကရောပိုင်ကဲနာဂမဲ့သွားတဲ့ဘဝဟာတည်ခြင်းနဲ့မထူးဘူးတဲ့ဟုတ်တယ်2015ကာလအခက်ခဲတွေအတားအဆီးတွေစိန်ခေါ်မှုတွေကိုအတူတူစူးစမ်းဖြတ်ကျော်နေကြရင်မျော်လင့်ချက်အိမ်မက်တွေတလူလူနဲ့လမ်းဆန်းတက်ကြွနေကြတဲ့လူငယ်တွေပြည်သူတွေရဲ့အနာဂတ်ကိုစစ်မိတ်ဆာတွေက2021ရဲ့မနက်ခင်းတစ်ခုမှာရိုက်ချိုးဖျက်ဆီးခဲ့ကြတယ်မေဦးတော်လိုင်းရဲ့စလမ်းမတွေဘောကကြွေးကြော်တဲ့တခုကကုနာတယ်ပြန်ပဲ့တင်ထမြည်ဟီလို့ကျွန်တော်တို့ဟာလူငယ်တွေပါလူငယ်တွေမှာအနာဂတ်ရှိတယ်ဂျန်စီလို့ခေါ်ကြတဲ့လူငယ်မျိုးဆက်တွေရဲ့အနာဂတ်တွေပြီးတော့နောက်အနာဂတ်မျိုးဆက်တွေရဲ့နောက်ထပ်သောအနာဂတ်တွေအဲ့ဒီအနာဂတ်တွေကိုမဖျက်ဆီးပြစ်ဖို့လက်နက်ကင်ပြီးအနိုင်မကျင့်ဖို့ပြည်သူအာဏာပြည်သူလက်ထဲပြန်ပေးဖို့နိုင်ငံလုံးကလူငယ်တွေပြည်သူတွေရဟန်းရှင်လူတွေလဲနေလှေအောင်မြင်းဆောင်မကြံလမ်းမတွေပေါ်တက်ငင်းငန်းစွာဆန္ဒတွေပြခဲ့ကြတာကိုရရဆက်ဆက်ခေါင်းတွေကြီးတဲပစ်ခဲ့တာကအာနာယူစစ်မိတ်ဆာတွေအဲ့ဒီအခါကိုရိုးတွေရဲ့အစဒမှာခိုင်ခိုင်မာမာနဲ့တေချာလိုက်ရတာကငါတို့ပိုင်ခဲ့တဲ့နေ့တွေကိုငါတို့ပြန်တိုက်ယူမှရမယ်ဆိုတာပဲဒီရင်အုံတွေဟာငင်းငန်းကြီးကိုနှစ်နှစ်ကာကာနဲ့စုံမတ်ခဲ့မှုပါတယ်
ဒီနှကန်းတွေဟာငញ្ញန်ရေးကိုဆွဲဆွဲလန်းလန်းနဲ့အော်ဟစ်ခဲ့ကြဘူးလေဒီလက်ယုံတွေဟာငញ្ញန်ရေးကိုယုံယုံကြည်ကြည်နဲ့ထုစစ်ချေမုန်းခဲ့ကြဘူးပါလေဒါပေမဲ့အခုအချိန်မှာကိုတို့တွေအားလုံးဘဝပေါင်းများစွာနဲ့ရှင်ပြီးထပ်မံနားလေလိုက်ရတာကငញ្ញန်ရေးအတွက်တိုက်ပွဲရှိရမယ်မဆရဲမရေလို့ထားရစိတ်မပူပါနဲ့စွတောင်းနေရတာဖျားသခင်ရှိမှပြည့်ရလဲရွှဲတယ်ရောက်လာတဲ့ကကန်ကပန်ကောင်းမှပန်သေးမတဲ့မငုံနေတယ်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 မငုံနေဆရာနဲ့မတော်ကသူ့ချစ်သူဖြူကိုမငုံနေလို့တခွန်းနဲ့ပြောလိုက်တာပါပဲဒါပေမဲ့ကိုရိုးရဲ့နှလုံးသားတွေထဲမှာကြားလိုက်ရတာကအဖေဘာလို့ငိုနေတာလဲအဖေမကြီးကပါဟာရိန်ဂျာပါအဖေရဲ့ဘာမှမဖြစ်ဘူးမငိုပါနဲ့မေရဲ့အနေကောင်းပါလေငိုမနေနဲ့လေတော်လေးရန်ကုန်မှာပြန်ဆောင်ကြမယ်နော်မကြီးရလေငိုမနေစမ်းပါနဲ့ကျွန်တော်အဆင်ပြေပါတယ်ဟဲ့ငိုမနေပါနဲ့ဟာလာလည်းမလှပဲနဲ့ဟဲ့အောင်တာကြီးငိုမနေနဲ့လေငါမသေးသေးဘူးဟာဆိုရဲPDF လူငယ်တွေရဲ့အခွန်ခွန်သောအတန်တွေအတန်တွေအတန်တွေအနုပညာနဲ့ပတ်သက်ရင်လွတ်လပ်ခွင့်၃မျိုးရှိတယ်လို့ကိုနားလည်ထားတယ်။အနုပညာပစ္စည်းတစ်ခုကိုဖန်တီးနေတဲ့သူဟာဟိုစီးဒီပေါင်တွေကိုမဖြစ်မနေလိုက်နိုင်ရမယ်။ထည့်သွင်းစဉ်းစားရမယ်ဆိုတဲ့ကန့်သတ်ချက်တွေကိုဂရုစိုက်စရာမလိုပဲလွတ်လပ်ခံစားဖန်တီးခွင့်ရှိရမယ်။ဒါကအနုပညာသမားတယောက်ရဲ့လွတ်လပ်ခွင့်အဲ့ဒီလိုပဲအနုပညာပစ္စည်းတစ်ခုကိုဖန်တီးသူကဖန်တီးလိုက်ပြီးတဲ့နောက်မှာလက်ခံခံစားတဲ့သူအနေနဲ့ကလည်းဖန်တီးသူမထင်မှတ်ထားတဲ့ခံစားမှုမျိုးရသွားတာမျိုးဖန်တီးသူမစင်စားဘူးတဲ့တွေးမြင်ချိုသိမြင်သွားတာမျိုးစတာတွေရှိနိုင်တယ်။အဲ့ဒါကိုဖန်တီးသူကကျွန်တော်ပြောချင်တာအဲ့ဒါမဟုတ်ဘူး။ကျွန်တော်ဆိုလိုတာအဲ့လိုမဟုတ်ဘူးဆိုတာမျိုးတိုက်တက်ပေးနေလို့မရဘူး။လိုလဲမလိုအပ်ဘူး။ဒါကခံစားသူရဲ့လွတ်လပ်ခွင့်။ဒါအပြင်အနုပညာပစ္စည်းတစ်ခုဟာဖန်တီးသူလက်ကလွတ်သွားပြီးတဲ့အနောက်မှာဖန်တီးသူကိုယ်တိုင်မရှိရထားတဲ့ဖန်တီးသူတွေမကဘယ်သူမှမျှော်လင့်မထားတဲ့လမ်းကြောင်းတစ်ခုကိုသူနီးသူဟန်နဲ့ဖောက်သွားရှောက်သွားတာမျိုးလည်းရှိနိုင်တယ်။ဒါကတော့အနုပညာပစ္စည်းကိုယ်တိုင်ရဲ့လွတ်လပ်ခွင့်ပဲ။ဖြူဖြူနဲ့ဖွဲ့သားတွေသူစစ်ဖန်တီးခဲ့ကြတဲ့ငုံငုံနေတယ်လို့အမည်ရတဲ့ Music Flame ဟာအနုပညာပစ္စည်းတစ်ခုရဲ့လွတ်လပ်ခွင့်ကိုစုပ်ကိုင်ပြီးဖန်တီးသူတွေတောင်မျှော်လင့်မထားသောခီးတစ်ခုကိုသူနီးသူဟန်နဲ့လွတ်လပ်စွာပြန်တန်းနေပြီလို့ပဲပြောချင်ပါတယ်။နေဖုံးနဲ့ဒီအချိန်ဟာသမိုင်းသိရင်နေချင်မို့ငါတို့လည်းပါဝန်ကူညီကြဖို့နိုင်ရဝန်ထမ်းရင်တို့ကူပါစို့ညီများသောနိုင်ငံမင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကချမ်ဖက်စစ်ကောင်စီကလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဤသူရန်သူတပ်ဖွဲ့သဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဤသူတွေအားလုံးသိဒါတွေကိုမာကြီးကလည်းသိရှိပြီးချမ်ဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ပြဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလင်းစီးဆင်းမှုမြန်ဆန်တယ်လင်းမာတွေဝါရဖြန့်အလိန်ညာစကားတွေ
စားရတယ်ကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာပေါ့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုတော့မျှဝေဖို့လိုအပ်ပါတယ်ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ official facebook twitter website စတဲ့ platform တွေအားတစ်စက်ချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။ official facebook စာမျက်နှာချက်လက်မှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေတရင်အချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တရင်အချက်လက်တွေကိုမျှဝေနိုင်ပါမယ်။ Like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရင်စကားပါပြရစေခင်ဗျာ။ချောင်းပြန်နေချောင်းနေပါဘွယ်ညီမလေးပြတဲ့နေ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 တာပါမေကြီးလောက်ခိုင်းကြနေတာပါဆိုင်ကလေးပြင်းနေသေးတာတူရော်ရဲသေးအောင်ကြနေတာပါတာသမီးအိမ်မှာညို့နေတဲ့ကတန်တေးရွာကိုအချမ်းမစစ်တပ်ကပြီးခဲ့တဲ့မေ16ရက်မှာဝင်ရောက်မီးရှို့ဖျက်ဆီးခဲ့ပါတယ်အခုမီးရှို့မှုက3ချိန်မြောက်ဝင်ရောက်ပြီးတော့မီးရှို့ဖျက်ဆီးမှုပါပဲအခုတခါမီးရှို့တာမှာအင်ချင်အလုံး150လောက်ကအထိပျက်စီးမှုရှိနိုင်တယ်လို့ခန့်မှန်းထားကြပါတယ်။ကြောက်ကြကြောင်းနေပါမိမလေးကော်တာရတောက်တူမေယာလေးခိုင်းအောင်ဆိုပြီးတော့အခုဘက်ကံကလည်းမကြည့်ဘူးနေကြရတယ်မကြည့်ဘူးဝေစားလည်းဘာမှမရဆိုင်ဘူးတော်တယ်ပါတယ်ကျွန်တော်ကလုံးပါတာဝေစားတွေရောဆောင်းတွေရောဘာမှမရှိဘူးဘွားဆိုင်ကရတာအိမ်ပေါက်မဲ့ဆိုင်ကလေးတစ်စင်းနေကြည့်အဲအကန်လေးရွာသေးရောက်လာလေးဘွားခရညင်လေးတို့ကျက်သွန်းတို့ကျက်သားတို့ပါကွာဒီရဲ့5000လောက်မြတ်တာပါအဲသေးရောက်စားနေရတာပါအခုရွာမှာမိတောင်မှာတော့ဘာသေးရောက်စားမှာဝေသူ့သွားရာသေးရောက်စားမှာတော့ဘွားတို့ကျမသေးရောက်စားနေရတာအခုရွာမတရွာလုံးမီးရောင်သွားတာဘယ်သူသွားရောင်စားမှာလဲသူများရွာတဲ့နေရောင်တော့ဘူးအဘွားဒီကန်ဒီသူကန်ဒီနေဘွားသေးရောက်စားတာငယ်ငယ်လေးအခုချိန်ကျမမီးရောက်မှာတော့မီးလောင်မှာတော့ဘယ်သူမှမပစံမရှိတာဘယ်သူကဝယ်စားကြမှာလဲအကျမစစ်တပ်ကအင်အားတရာကျော်ပါစစ်ကြောင်းနဲ့ဝင်ရောက်ခဲ့တာဖြစ်ပြီးနေရောင်၅နေရောင်ခွဲပြီးမီးရှို့ဖြစ်စေခဲ့တာပါဒါအမေကြီးအဝတ်ချုပ်အနွေးတဲ့ဝေဖူဒါလေးတောင်းလေးပါလေးရရင်တော့ဒေါ်လေးရပါအခုမမမရလိုက်ဘူးဘွားလည်းမလောင်မမရှုပ်ပေးဘူးမသာတစ်ခါရှုပ်ပြီးမှတော့နောက်တစ်ခါလာမရှုပ်ဘူးလို့အောင်းမေးတာသူများတကပြောတယ်ဒီပင်ရွာလေးလေးပေါ်အေးနေရွာ၃ခါရှုပ်တာနှစ်ခါ၃ခါပြန်ရှုပ်တာရွာလည်းစိတ်မကြောက်ပြောတာဘွားဩဘုန်းကြီးကြောင်းတယ်နီနီလေးပဲကြောင်းတယ်သူတို့ရှုပ်မှမဟုတ်ဘူးမသာအကျမစစ်တပ်ကပြီးခဲ့တဲ့2022ခုနှစ်ဇွန်လ10ရက်မှာကန်တဲ့ရွာကိုပြမအချိန်မီးရှို့ခဲ့ပြီးအဲ့ဒီအချိန်တုန်းကအင်ချိန်52လုံးမီးလောင်ပျက်စီးခဲ့ပါတယ်ဒုတိယအချိန်မီးရှို့မှုက2022ခုနှစ်နိုဝင်ဘာ26ရက်မှာဖြစ်ပြီးတော့အင်ချိန်9လုံးပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်တတိယအချိန်ဝင်ရောက်မီးရှို့မှုမှာအလင်းအငိုက်ဝင်ရောက်လာတဲ့အတွက်ဒေသခံပြည်သူတွေအနေနဲ့ပျက်စီးတွေမယူဆောင်နိုင်တော့ပဲကိုလုံယုံထွက်ပြေးခဲ့ကြရတာပါအဲ့ဒါကြောင့်ဒေသခံပြည်သူတွေမှာစာဝင်နေရအတွက်အခက်ကြုံနေရပါတယ်ခုဆိုရင်ပေါ့ဒါစစ်ကောင်စီအာဏာသိမ်းစဉ်ကစပေါ့နော်ကျွန်တော်တို့အခုကန်နေရကိုစစ်ကောင်စီစစ်သားတွေကဝင်ရောက်ကဖျက်ဆီးတာဖမ်းဆီးတာဆိုရင်34ချိန်မြောက်ပေါ့ဗျာအခုကမိရှုတာဆိုရင်2022 6လပိုင်း10ရက်နေ့ကတခါ2022တခါဟိုပါပေါ့7လပိုင်း26ရက်နေ့ကတခါနှစ်ခါအခုဒီရေဆိုရင်3ချိန်မြောက်ပေါ့ဗျာစစ်ကောင်စီရွှေဖြစ်စီသွားတာပေါ့ဒါမှပထမတခါအဲ6လပိုင်း10ရက်နေ့ကမိစားရှိသွားတော့52လုံးပေါ့နော်အဆောက်အဦပေါင်း90ပေါ့နော်နောက်တခါ7လပိုင်း26ရက်နေ့ကရှိုးတာက9လုံးပေါ့အဲ59လုံးဒီတခါကတော့ကျွန်တော်
ကျွန်တော်ဟွာလောက်ရသေးဘူးဗျာကျွန်တော်စိတ်တော့မကောက်ရသေးလက်ပတ်ကြည့်လိုက်ပါကျွန်တော်တရားကျော်ခန့်ပေါ့နော်တရားကျော်မှာဗျာဟိုမီးရှို့ပါပေါ့နော်အဲပေါ့ခုကပျက်စီးဆုံးရှုံးတာလည်းအများကြီးပါခုကပြည်သူတွေဆိုခုဘယ်လိုဖြစ်လို့ဆိုတော့တချို့ဆိုလည်းလက်လုံးလက်စားတွေပေါ့နော်ဘာမှမရှိဒီခုမိုးရတယ်ပေါ့နော်ခု73ရက်နေရပေါ့နော်ဒီလာပိုင်း73ရက်နေရမိုးရလေဇွာဒီရလေကြီးဆိုပိတ်ကင်းနေဆုံးရှုံးသွားပေါ့နော်ဒီက350ခန်းလောက်နဲ့ဆိုတော့ဆုံးရှုံးသွားနဲ့အခုပေါ့နော်မီးရှို့ရနဲ့ဆိုတော့အစားမဲ့ဘောမဲ့ဖြောက်သွားပေါ့နော်အခုလောလောဆယ်အနေထားမှာဆိုအခုမီးလောင်သွားလူတွေဆိုရင်အဝတ်စားပဲရတော့တယ်အိုးခွက်ဆလောင်ကစားဘာမှမရှိဘူးပေါ့နော်အခက်ခဲလေးတွေတော့ညာကြီးပြရပေါ့ဗျာအကျံပဲစစ်တဲ့ရဲ့ခြေရတွေကိုဝင်ရောက်ဖြစ်စီပြီးမီးရှို့တဲ့လုံရက်တွေကြောင့်ခင်းဦးမြို့နယ်အတွင်းကအနီးအနားရွာနှောက်ကုန်းရွာမောက်ပြေရွာဝေကုန်းရွာကန်သိရွာနဲ့မြစ်တော်ရွာကဒေသခံပြည်သူ1800ကျော်နေရဲစွန့်ခွာထွက်ပြေးတိမ်းရှောင်နေရပါတယ်။ထွက်ပြေးတိမ်းရှောင်နေရတဲ့ပြည်သူတွေကတော့အမျိုးသားညီညွတ်ရေးအစိုးရကိုဖြစ်နိုင်မဲဆိုရင်ထောက်ပံ့စီစဉ်နေဆိုပြီးတော့လဲပတ်ချက်ပြုပြောဆိုထားပါတယ်။နိုင်ငံတကာကတော့ပြည်သူတွေကိုဒီလိုနှိပ်စက်နေတဲ့အကြမ်းဖက်စစ်ကောင်စီကိုအရေးယူပိတ်ဆို့မှုတွေပြုလုပ်ပေးဖို့အတွက်တောင်းဆိုထားပါတယ်ရှင်။ခုနောက်လည်းလိုအပ်တာကတော့ကျွန်တော်တို့မှအိမ်မှာအခုအိမ်ဆော့ဖို့ကပေါ့နဲ့ခက်ခဲနေပါတော့ဆယ်သွားကကြောထရွက်တို့ပါတော့ဆာမိုးဖို့ကခက်ခဲလေးဖြစ်တယ်ကျွန်တော်ပြစ်လိုက်နိုင်ရင်ပေါ့နော်ရွက်ဖြစ်နေလေးပေါ့လူချင်းနေပေါ့နော်ဒါတက်နိုင်တဲ့ဘက်ကနေပေါ့တော့သွားရွက်ဖြစ်နေလေးနဲ့အဲစားဖို့ကလေးပေါ့နော်ဒါရက်ပိုင်းနေပေါ့တလားသာလောက်ပေါ့နော်ဒါအခုဒီနေ့ပြေးနိုင်နေဆိုရင်ပေါ့နော်ဒါဒါပြေးနိုင်မှာပါပြေးနိုင်ရင်လည်းကိုကြီးဖို့ကပေါ့အနေပြီးအစိုးရတော့ကျွန်တော်တောင်းဆိုခြင်းပါလေပေါ့နော်စစ်ကောင်စီကတော့ကဘာကိုပြောချင်တာကတော့အခုစစ်ကောင်စီကမင်းအောင်လိုက်ဦးတည်တဲ့စစ်ကောင်စီစစ်တပ်ကိုကဘာကိုကျွန်တော်ပြောချင်တာကအပိတ်ဆို့မှုတွေလုပ်ပေးကြပါမင်းအောင်နဲ့ပတ်သက်လို့ဘတ်ဂျက်တွေဝင်ဝင်တွေရနေတဲ့အခွန်အမဏာတွေရှိတဲ့အားတွေကိုပေါ့နော်အကုန်လုံးကုမ္ပဏီတွေတို့နိုင်ငံတွေအသီးသီးရပေါ့ကျိုးတဲ့ပိတ်ဆို့ဖို့အရေးယူရပေါ့နော်အရေးယူပေးဖို့ကကျွန်တော်တောင်းဆိုခြင်းတယ်ဒါမှလက်စီပြပါပါအဲ့မှာမင်းအောင်တော့မှအခွန်ဝင်တွေနိုင်ငံတကာကနေပိတ်ဆို့မှုမရှိရင်ကျွန်တော်တို့အခုဒီတိုင်းမှာကျွန်တော်တို့ပြည်သူတွေတက်လိုက်မီးရွှေနေဝင်နေနဲ့ဘုံချေလိုက်နဲ့ဒါလုံးတွေကအဲ့တော့ကဘာကိုတောင်းဆိုချင်တာကအားလုံးလူအောင်နိုင်စစ်ကောင်စီစစ်တမ်းနဲ့ပတ်သက်နေတဲ့အားလုံးပေါ့နော်ဒါစီးပွားရေးလုပ်နေတဲ့လူတွေဒါရပ်တန့်ပေးဖို့ပေါ့နော်ပိတ်ဆို့ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ကဘာကိုပေါ့ตอนน่ะช่วยหน่อยคลีช่วยหน่อยอย่าI
아요 미래 칼단 옐로 소생야 마시 소생야 마시 나지 칸디 요모 세트리다 예타 신께 아톱다오제 아나이타이메헤 ကျမခန်းစားခဲ့ရပါပြီမနေ့တော့ကျမငိုခဲ့ခုမျက်ရည်ခန်းချောက်သွားပြီအားတွေပြင်းတော့မယ်ဒီပြာမုံလေးထိုင်ပြီးတော့ငါတို့ငိုနေဘာဖြစ်သွားမလို့ငါတို့မှအသက်ရှိသေးတယ်ဒီအသက်ရှိတာတွေတို့ဘာလုပ်ရမလို့တက်ကနေစိတ်ကလေးတော့မှဒီချင်းတက်တာငါအားငွေးမယ်ဆိုပြီးတော့ကျမတက်ဒီငွေထားပါတယ်လို့ကျောက်သွားတယ်ဘယ်ကြီးဆောက်ဆက်တော့ပါသွားတယ်အေးရပါတော့စိတ်ကမကြဘူးစိတ်ကကိုလျှော့လို့မရဘူးသိရလ
လုံချုံလွတ်လပ်ခြင်းကိုမြန်မျိုးသူတိုင်းအတွက်အကာအကွယ်ပေးမယ့်ခေတ္တ Digital B2B မြန်မာချက်အဖြစ် US ဒေါ်လာ၊စင်ကာပူဒေါ်လာ၊ဖိုင်းပတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ပံကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်မြန်မာနိုင်ငံအတွက်ပထမဆုံးသောဝေကြီးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဝင်ဆောင်မှုများကိုလက်တကမ်းမှာပဲ Web Application ကတစ်စင်းစိတ်ချစီမံအသုံးပြုချင်ပါသလားဝေသွင်းငွေထုတ်ဖို့နိုင်ငံအဖက်မှခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ဝေကြီး USDT နဲ့အရေးယူဝေဖက်နိုင်ပါပြီအခုချက်ချင်းပဲຫນွေဥပ္ပံအကောင့်ဖွင့်ဖို့စည်ရင်းပေးထားလိုက်ပါတော့နော ကိုကြီးကျွန်တော်စကားမှာဆက်ဆောင်နေတာများလာတယ်။စေဖို့လိုနေပြီ။ဘာစိတ်မပြေနေကြရလဲ။ SDP ပါရှိတယ်။အရင်မြင်တယ်။ငါကူတော့လိုက်ပြီ။လုံလဲလုံကြုံတယ်။အမကန်ချက်လည်းရှိတယ်။ Ferrizin Poly PY ဆီယမကြီး။က
ခလေးတွေကျောင်းဆောင်တွေစားဖို့တော့ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လွတ်လပ်ဧကံမျိုးဘန်တမနေတဲ့သတင်းချင်းစီစဉ်ကလေးကြိုဆိုပါရစေကောင်စီလော်ဘီကကဟန် Telegram Channel ကအကြောင်းအရာများတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုဂျင်းထည့်နေပါတယ်။အဲဒါကတော့စစ်တွေမျိုးရိုင်းဖြူကြေးရွာမှာအရသာပြည်သူ40ကျော်ကိုတပ်ဖြတ်ခဲ့တာအေးအေးဖြစ်တယ်ဆိုတာနဲ့အဲဒါကိုစစ်ကောင်စီကပဲလုပ်တည်အောင်ဖော်ပြနေရဆိုပြီးရေးသားဖြန့်ချီနေရပါ။အဲဒီပွဲပြန့်နှံ့မှုက like 100ကျော် view 2000ကျော် share 6ခုနဲ့ comment 9ခုရှိရာကိုတွေ့ရပါတယ်။အကြောင်းအရာကိုစစ်စစ်ကြည့်ရခါမှာလွဲမားနေပါတယ်။လွတ်လပ်ပြီးယုံကြည်စိတ်ချတဲ့တင်းထဏာတွေမှာကစစ်တွေမျိုးရိုင်းဖြူရွာမှာရှိတဲ့အမျိုးသား40ကျော်ကိုမေလ31ရက်မနက်ပိုင်းမှာစစ်ကောင်စီနဲ့လက်ပါစီတွေကဝင်ရောက်ပြီးတော့ပြည်သူတွေကိုဖမ်းဆီးနှိပ်စက်ပြီးတပ်ဖြတ်ခဲ့တာလို့ရေးသားဖော်ပြခဲ့တာပါ။ကကရင် Channel ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်အစာဆုံးလို့ကြံဖန်းဤတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်။တင်းလာကျင်းလာခွဲခြားသိမြင်ပြည်သူလူထုတစ်ရလုံးဂျင်းထက်ခံရခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေရှင်။ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုယ်စိတ်နှပါလုံထုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လင်းတင်ဆက်လျက်ရှိသလို Maxima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ် PVTV ရဲ့ YouTube Channel ဖြစ်တဲ့youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့တော်လန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဥတုရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဥတုရဲကောင်းအတွက်ຫນွေရိုက်စာချုပ်ကိုတစ်လလင်း3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ဒုံတွေသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေတက်ဆက်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်